ရှောင်းတိုင်းရဲ့နေ့စဉ်သတင်းအစီအစဉ်တွေကိုတင်ဆက်ပေးပါမယ်။ကျွန်မကတော့မြောင်မိုးထပ်ပါတင်ဆက်ပေးခြင်းတဲ့သတင်းအကြောင်းအရာတွေကတော့မြန်မာအိန္ဒိယခရီးသွားလုပ်ငန်းမြင့်တင်နိုင်ရေးလုပ်ငန်းစီမံချက်မူကြမ်းရေးဆွဲနေဆိုတဲ့သတင်းမတော်များနန်းတွေဤ139နှစ်မြောက်မွေးနေ့မင်္ဂလာကျင်းပနေဆိုတဲ့သတင်းကျိုင်းတုံမျိုးနဲ့လွိုင်မွေဒေသချယ်ရီပန်းပွဲတော်ကျင်းပဆိုတဲ့သတင်းနိုင်ငံတကာသတင်းတစ်ပုဒ်လေးနဲ့လေပြန့်လူနာစိတ်ထဲသွေးသောယုံဖြစ်ဗိဒကလတ်ထိုင်းနှင့်ဆက်ရုပ်ခွေးတို့ကိုထိန်းချုပ်နိုင်အောင်တရုတ်သူတေတီများတီထွင်ဖန်တီးဆိုတဲ့သတင်းအစရှိတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်အနေနဲ့မြန်မာအိန္ဒိယခရီးသွားလုပ်ငန်းမြင့်တင်နိုင်ရေးလုပ်ငန်းစီမံချက်မူကြမ်းရေးဆွဲမည်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံနဲ့အိန္ဒိယနိုင်ငံတို့အကြားခရီးသွားလုပ်ငန်းမြင့်တင်ဆောင်ရွက်နိုင်ရေးအတွက်လုပ်ငန်းစီမံချက်မူကြမ်းကိုရေးဆွဲလှုပ်ဆောင်သွားမယ်လို့မြန်မာအိန္ဒိယခရီးသွားလုပ်ငန်းမြင့်တင်ဆောင်ရွက်နိုင်ရေးပထမအကြိမ်ညှိနှိုင်းအစည်းအဝေးမှသိရပါတယ်။အဆိုပါအစည်းအဝေးကိုဒီဇင်ဘာလ23ရက်ကမြန်မာကုန်သွယ်မှုမြင့်တင်ရေးအဖွဲ့ရဲ့အစည်းအဝေးခန်းမမှာဟိုက်ဘရတ်စနစ်နဲ့ကျင်းပခဲ့ပြီးနိုင်ငံတာဝန်ရှိသူတွေတက်ရောက်ခဲ့တယ်လို့သိရပါတယ်။အစည်းအဝေးမှာမြန်မာနိုင်ငံနဲ့အိန္ဒိယနိုင်ငံတောင်ပိုင်းဒေသတို့အကြားခရီးသွားများလက်ပတ်နိုင်ရေးအတွက်ပုံမသားရရွေ့ပန်းပြေးနိုင်သောရိုးရာယဉ်ကျေးမှုအားကောင်းသည့်ဝင်းကျင်ကောင်းတစ်ခုဖန်တီးနိုင်ရေးအတွက်ရှေ့ဆက်ဆောင်ရွက်မည့်အစီအစဉ်များရေးဆွဲရန်မြန်မာနိုင်ငံနှင့်အိန္ဒိယနိုင်ငံတို့အကြားခရီးသွားလုပ်ငန်းမြင့်တင်ဆောင်ရွက်နိုင်ရေးအတွက်ပုဂ္ဂလိကလုပ်ငန်းအဖွဲ့ကိုဖွဲ့စည်းရန်နိုင်ငံအကြားခရီးသွားလုပ်ငန်းမြင့်တင်ဆောင်ရွက်နိုင်ရေးအတွက်လုပ်ငန်းစီမံချက်မူကြမ်းကိုရေးဆွဲဆောင်ရွက်ရန်နိုင်ငံအကြားခရီးသွားလုပ်ငန်းမြင့်တင်ဆောင်ရွက်နိုင်ရေးနားလည်မှုစာချွန်လွှာ MOU လက်မှတ်ရေးထိုးနိုင်ရေးအတွက်နှစ်ဖက်မှ MOU မူကြမ်းများကိုပြင်ဆင်ထားရှိရန်စတာတွေကိုဆွေးနွေးညှိနှိုင်းခဲ့တယ်လို့သိရပါတယ်ရှင်။ဒုတိယသတင်းတစ်ပုဒ်အနေနဲ့အမတော်များနန်းတွေဤ139နှစ်မြောက်မွေးနေ့မင်္ဂလာကျင်းပမည်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဗိုလ်ထောင်ကြိုက်တဲ့ရဲ့စံတော်ဦးစေတီတော်ရှိအမတော်များနန်းတွေရဲ့139နှစ်မြောက်မွေးနေ့မင်္ဂလာကိုကျင်းပသွားမယ်လို့ဗိုလ်ထောင်ကြိုက်တဲ့ရဲ့စံတော်ဦးစေတီတော်ဘန္နာတော်ထိန်ခေါ်ဘက်ကအဖွဲ့ကသိရပါတယ်။အဆိုပါအခမ်းအနားကိုဘန္နာတော်ထိန်ခေါ်ဘက်ကအဖွဲ့မှကြီးမှု၍1389ခုနှစ်ပြောင်းတိုးလာဆန်း8ရက်9ရက်10ရက်ဒီဇင်ဘာလ26ရက်ကနေ28ရက်အထိကျင်းပသွားမယ်လို့ဆိုပါတယ်။ဒီဇင်ဘာလ26ရက်နေ့မှာဗုဒ္ဓပူဇာအနေနဲ့ဖျားသားကြီးကမာကြီးအမတော်များနန်းတွေပူဇော်ထားတဲ့မဟာစေယတိတ်ထိမြတ်သားရှင်မူနီမြတ်စွာဘုရားအားဗုဒ္ဓပိဋကအနေကစားသည်မင်္ဂလာအခမ်းအနားပြုလုပ်မယ်လို့သိရပါတယ်။ဓမ္မပူဇာအနေနဲ့ပဋ္ဌာန်းနဲ့မြေသားတုပ်ပရိတ်တော်ရုပ်ဖတ်တာတန်ခါပူဇာအနေနဲ့ပင့်တန်းက17ပါးကိုအာယုံနဲ့နေဆုံးတွေစက္ကန့်လှူဒန်းသွားမယ်လို့သိရပါတယ်။အမတော်များနန်းတွေရဲ့139နှစ်မြောက်မွေးနေ့မင်္ဂလာဖောင်မျောပူဇော်ခြင်းကိုတော့ဒီဇင်ဘာလ29ရက်ကနေ31ရက်နေ့အထိ3ရက်တိုင်းကျင်းပသွားမယ်လို့သိရပါတယ်ရှင်။ဆက်လက်ပြီးကျိုင်းတုံမျိုးနဲ့လွိုင်မွေဒေသချယ်ရီပန်းပွဲတော်ကျင်းပနေဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရှမ်းပြည်နယ်အရှေ့ပိုင်းကျိုင်းတုံမျိုးနယ်လွှိုင်မွေဒေသချယ်ရီပန်းပွဲတော်ကျင်းပနေတဲ့လို့ရှမ်းပြည်နယ်အရှေ့ပိုင်းခရီးသွားလာရေးဝန်ကြီးဌာနကသိရပါတယ်။အဆိုပါပွဲတော်ကိုရှမ်းပြည်နယ်အစိုးရအဖွဲ့နှင့်ဟိုတယ်နှင့်ခရီးသွားလာရေးဝန်ကြီးဌာနတို့ပူးပေါင်း၍ခရီးသွားလုပ်ငန်းဖွံ့ဖြိုးတိုးတက်လာစေဖို့နှင့်ရင်းဒေသရှိချယ်ရီပန်းများရေရှည်ထိန်းသိမ်းဆောင်ရှောက်နိုင်ရေးအတွက်ဒီဇင်ဘာလ24ရက်ကနေ26ရက်နေ့အထိလွှိုင်မွေတောင်စခန်းစတူရထသူမင်္ဂလာစေတီတော်အနီးချယ်ရီပင်ထမ်းမှာကျင်းပနေတဲ့လို့ဆိုပါတယ်။လွှိုင်မွေဒေသချယ်ရီပန်းပွင့်ချိန်မှာပြည်သူများလာရောက်ကြည့်ရှုတပ်ပုံရိုက်လေရှိရာ2022ခုနှစ်ကစတင်၍ဒီဇင်ဘာလနဲ့ဇန်နဝါရီလများအတွင်းရက်သက်မှတ်ကချယ်ရီပန်းပွဲတော်ကျင်းပလာခဲ့တယ်လို့သိရပါတယ်။
အဆိုပါချယ်ရီပန်းပွဲတော်မှာဒေသချင်းများဖြင့်တီးဆိုဖျော်ဖြေခြင်းရှမ်းအခါလာဟူဝလီဆူလွယ်အားခေတိုင်းရင်းသားစာပေနှင့်ယဉ်ကျေးမှုအဖွဲ့များကရိုးရာအကားတွေနဲ့ဖျော်ဖြေတင်ဆက်သွားမယ်လို့သိရပါတယ်။ဒါအပြင်ဒေသထွက်အမှတ်တရရိုးရာပစ္စည်းအယောင်ဆိုင်ဒေသထွက်ဝိုင်းနဲ့အစားအစာMSME လုပ်ငန်းဒေသထွက်ကုန်များကိုပြခန်းတွေနဲ့ပြသရောင်းချပေးသွားမယ်လို့သိရပါတယ်ရှင်။နိုင်ငံတကာသတင်းပုတ်အနေနဲ့လေပြန့်လူနာစိတ်ထဲသွေးသောရုံဖြင့်ဘိန်းသက်ကလတ်ထိုင်းနှင့်ဆက်ရုပ်ခွေးတို့ကိုထိန်းချုပ်နိုင်အောင်တရုတ်သူသေးသည်များတီထွင်ဖန်တီးဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရှန်ဟိုင်းမှာမကြသေးမီကလက်တွေ့စမ်းသပ်ချက်တစ်ခုမှာလေပြန့်လူနာကဘိန်းသက်ကလတ်ထိုင်းနဲ့ဆက်ရုပ်ခွေးတို့ကိုသူ့ရဲ့အသွေးနဲ့ထိန်းချုပ်နိုင်ခဲ့ပြီးအုံနောက်ကွန်ပျူတာချမ်းခံမျက်နှာပြင် BCI နည်းပညာမှာထိုးဖောက်အောင်မြင်မှုဖြစ်တယ်လို့တရုတ်သူသေးသည်တွေသတ်မှတ်နေကြပါတယ်။လူနာက2022ခုနှစ်ကကြောရိုးမှထိခိုက်ခဲ့ပြီးနောက်ဦးခေါင်းနဲ့လက်ပင်လှုပ်ရှားမှုမရတော့ပါဘူး2025ဇွန်လမှာတရုတ်သူသေးတီတွေကခွဲစိတ်မှုအ ਨੇ ဆုံးသားပါဝင်တဲ့ BCI စနစ်ထည့်သွင်းပေးခဲ့က2ပတ်3ပတ်လောက်လေ့ကျင့်ပြီးနောက်ကွန်ပျူတာမြားနဲ့တက်ဘလက်တို့ကိုအသွေးနဲ့ထိန်းချုပ်နိုင်ပြီဖြစ်ပါတယ်ဒီစနစ်ကို 3D လှုပ်ရှားမှုဖြစ်လာအောင်မြင့်တင်လိုက်ကြပြီးအခုဆိုရင်ဘိန်းတန်ကလတ်ထိုင်းနဲ့စက်ရုပ်ခွေးတို့ကိုပါထိန်းချုပ်နေပါပြီခန္ဓာကိုယ်နဲ့ညံရီကိုစားအဖြစ်ဆက်ရုပ်ခွေးတွေကိုအသုံးပြုကဘိန်းသက်ကလတ်ထိုင်ဖြင့်အပြင်းထွက်သွားလာနိုင်ပြီဖြစ်ပြီးနေစဉ်ဘဝကိုမြင့်တင်နိုင်ခဲ့ကြောင်းတရုတ်သိပ္ပံအကယ်ဒမီလက်အောက်မှသူသေးသည်ကြောက်ချမ်းချိုကပြောပြပါတယ်လူနာကခြေလက်တွေမလှုပ်နိုင်ပေမဲ့ပြင်းပစက်ကရိယာတွေနဲ့ချိတ်ဆက်ထားတာကြောင့်သွေးတော်ပြီးတော့ကိုယ်တိုင်လှုပ်ရှားသလိုခံစားရစေပါတယ်စိတ်ထဲစဉ်းစားလိုက်တဲ့အတိုင်းအမြင့်ဆုံးလှုပ်ရှားနိုင်ဖို့အတွက်အာယုံကြောအချက်ပေးဖို့မှုနှုံးကိုခန္ဓာကိုယ်ရဲ့တဘာဝဖြစ်စဉ်ထပ်ပင်ပိုးမြန်အောင်ပြုလုပ်ထားပါတယ်အနာဂတ်မှာနောက်ထပ်လက်တွေအသုံးချလာနိုင်အောင်ပြုလုပ်သွားမှာဖြစ်ပြီးအုံနောက်ထဲကအကြောင်းအရာတွေကိုပြင်ပကရိယာတွေကနေဖော်ပြနိုင်မဲ့နီလန်ကောင်းတွေရှာဖွေသွားအောင်မှာဖြစ်တယ်လို့တရုတ်သိပ္ပံအကယ်ဒမီမှသိပ္ပံညွှန်ကြားရေးမှူးဖူမူမင်းကပြောသွားပါတယ်လို့သိရပါတယ်ရှင်ယခုတင်ဆက်ပေးခဲ့တာကတော့ရန်ကုန်တိုင်းရဲ့နေ့စဉ်သတင်းရဲ့အစီအစဉ်တို့ပဲဖြစ်ပါတယ်။ကြည့်ရှုအားပေးခဲ့ကြသူများအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ရှင်။ကျွန်မကတော့မြမိုးထပ်ပါ။